ကျွန်တော်နှစ်ယောက်ကအားလုံးပြည့်တဲ့အတိုင်းလက်ခွဲလိုက်ပါပြီ။လက်ခွဲလိုက်တဲ့အချိန်မှာကျွန်တော်ဘက်ကလည်းတစ္ဆာဖောက်လို့မဟုတ်ဘူး၊သူ့ဘက်ကလည်းတစ္ဆာဖောက်လို့မဟုတ်ဘူး။နှစ်ဦးနှစ်ဖက်မှာကာယကရှင်တွေကအတူဆုံးဖြစ်နေတဲ့ပြဿနာများရှိတယ်။အဲ့လိုမျိုးကျွန်တော်တို့စိတ်ခံစားချက်တွေကိုအခုလို public နဲ့လက်ရှင်းပြကြရတယ်။မလို့အခုလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ။အဲ့အတွက်ကျွန်တော်ကဘာကြီးမှတွဲနေအားလုံးတွဲကြတာပါပဲ။များသွားကြရရှိသလိုကွဲသွားကြရလည်းအများကြီးရှိပါရဲ့အဲ့တဲအားမှာကျွန်တော်တို့ကကွဲသွားကြရတဲ့အတွေ့အကြုံလို့ခံစားပြင်ယုံနေတယ်အဆင်ပြေပါပြီလူနှစ်ယောက်ပတ်သက်မှုမှာတငယ်ချင်းနဲ့ပဲဖြစ်ဖြစ်ချစ်သူကြီးသားနဲ့ပဲဖြစ်ဖြစ်သူ့အမကိုမဆိုတော့အများကြီးရှိရပါပဲတစ်ပတ်တည်းမှားနေရဆိုတော့မရှိပါဘူးခင်ဗျာအဲ့တော့သူလည်းမားရရှိသလိုကျွန်တော်လည်းမားရရှိမယ်တယောက်တီးမခံနိုင်တာရှိသလိုတယောက်တီးခံနိုင်တာရှိတယ်အဲ့လိုညှိများအရာများလာတဲ့အတွက်ကျွန်တော် relationship ကိုရပ်တန့်ပလိုက်ရခြင်းဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တစ္ဆာဖောက်လို့လုံးဝမဟုတ်ပါဘူးသူတစ္ဆာဖောက်လို့လည်းလုံးဝမဟုတ်ပါဘူးနှစ်ယောက်ကြားထဲမှာပြုလို့မရဖြစ်ပါဘူးအများကြီးရှိပါခင်ဗျာအဲကြောင့်ကျွန်တော်ရက်တန်လိုက်ပါတယ်စင်ကောင်းဖြစ်တဲ့ပြည်သက်တွေကိုလည်းအများကြီးအားနာရပါတယ်ကျွန်တော်လည်းဘယ်ဖြစ်ချင်မလဲနော်ဆိုတော့အဲ့တော့အခုနောက်ပိုင်းမှာကြုံတွေ့ရတယ်ကျွန်တော်ကဘဲကောင်မလေးနဲ့တွဲနေတယ်ကျွန်တော်ကဘဲကောင်မလေးနဲ့ဘလူဆိုတာမျိုးတွေဟာတတိယအမတွေဖြစ်ပါတယ်ကျွန်တော်အဲ့တော့အတိနဲ့ဝင်ခံပါတယ်ကျွန်တော်မှဘဲကောင်မလေးမှမရှိပါဘူးကျွန်တော်ဘသူနဲ့မှလည်းတွဲမနေပါဘူးခင်ဗျာကျွန်တော်လုတ်ဖို့ကွန်ဘက်တွေဖြစ်တဲ့အတွက်တချို့လုတ်ဖို့ကွန်ဘက်တွေနဲ့အဲ့လိုတည်တည်ချာချာဂဂနနာမသိပဲနဲ့ရန်တမ်းပြီးတော့ဆွတ်ဆွဲကြတဲ့အခါမှာဟိုကျွန်တော်ကယောက်ျားလေးပြင်မဲ့ဘာမှမဖြစ်ပြင်မဲ့ဆွတ်ဆွဲခံရတဲ့တခြားမိန်းကလေးတွေရဲ့သူတို့အတိုင်းဝိုင်းနေမှာအများကြီးနေတာမျိုးရှိပါတယ်ခင်ဗျာအဲ့လိုလူမျိုးလေးကိုညီမလေးတယောက်လိုကိုမိသားစုတယောက်လိုကိုချင်းစာပေးစေချင်ပါတယ်ခင်ဗျာအဲ့တော့ဆွတ်ဆွဲခံရတဲ့အချိန်မှာသူတို့အတိုင်းဝိုင်းမှာလည်းသူတို့ရဲ့လူတွေသူတို့ရဲ့မိသားစုတွေရှိကြတယ်အဲ့ဆိုတော့ဟိုမကောင်းဘူးပေါ့ခင်ဗျာအဲ့ကျွန်တော်ပြိတ္တတွေလည်းအဲ့လိုမျိုးဟိုကျွန်တော်ကိုဆွတ်ဆွဲမှုတွေမပြုလုပ်ဘူးတခြားချာတော့ပြိတ္တတွေရတယ်ကျွန်တော်စစမှုတွေမပြုလို့ဘူးကျွန်တော်မေတ္တာရက်ခံပါတယ်ခင်ဗျာကျွန်တော်ကအရင်ချစ်တယ်ပါရဲ့ပြီးတော့ကျွန်တော်ကစိတ်တစ်ခုကိုလှဲတော့မယ်ဆိုရင်ကျွန်တော်စိတ်တစ်ခုကိုတစ်ဖက်ကိုလှဲဖို့အတွက်မချစ်တော့ဘူးလို့ဆုံးဖြတ်ဖို့အတွက်ကျွန်တော်မှအချိန်နဲ့ဆုံးဖြတ်လို့မရပါဘူးကျွန်တော်မှအချိန်အဲ့ဆုံးဖြတ်ချက်ကိုအချိန်ဆုံးဖြတ်ဖို့အတွက်အချိန်အချက်လက်တွေအများကြီးလိုပါတယ်ဆိုတော့ဒါပေမဲ့ကျွန်တော်ကစိတ်တမျိုးပါကျွန်တော်ကတငယ်ချင်းကိုပဲဖြစ်ဖြစ်ကျွန်တော်ရဲ့မိဆွေတွေကိုပဲဖြစ်ဖြစ်ကျွန်တော်အများကြီးတစ်သက်လုံးအတွက်အများကြီးအဆင်ပြေရမယ်နေထိုင်ကြပါရဲ့အဆင်မပြေတော့ရင်လည်းတီးခံပြီးတော့နေထိုင်ပါရဲ့တကယ်အဆင်မပြေတော့ဘူးဒီတယောက်ကိုဆိုလို့ရှိရင်လည်းကျွန်တော်ပြန်ပြီးတော့အဲ့လူနဲ့ပြန်ပြီးတတ်တတ်တိုင်းပါလေမလုပ်တတ်တဲ့လူမျိုးဖြစ်ပါရဲ့ကျွန်တော်အများကြီးကျွန်တော်ညှိနှိုင်းပါရဲ့ကျွန်တော်ယင်ထဲမှာလည်းဘဒုဒုမဒီနေ့ဒီကျွန်တော်မှခံယူချက်တခုရှိပါတယ်ကျွန်တော်ကမုန်းရတယ်လို့မရှိရပါဘူးကျွန်တော်ကမုန်းနေတဲ့လူတွေကရှိမှာပေါ့လေကျွန်တော်ဒါတော့ကျွန်တော်မသိပါဘူးကျွန်တော်ဘက်ကတော့ဘဒုကမှစပြီးတော့မုန်းတီးတာမျိုးအခုထိလည်းမရှိပါဘူးနောက်လည်းရှိမှာမဟုတ်ပါဘူးအဲဒါကြောင့်အခြေအကံမကောင်းလားဆိုတော့အခုထိကံမကောင်းသေးဘူးလို့ပြောတော့ကြည်ပါရဲ့ကြည်ပါရဲ့ကျွန်တော်မှအလုပ်တွေများနေတာကံကောင်းခြင်းတမျိုးပါပဲအလုပ်တွေများနေရဆိုတာဒီကြားထဲတွေမှဒီရပိုင်းတွေမှအဆင်ပြေဖြစ်ရမယ့်ရပိုင်းတွေကြားမှကျွန်တော်အလုပ်တွေပုံခဲပြီးတော့အများကြီးဖြစ်နေကျွန်တော်ဒီနေ့တော့ပွဲတော့မနေတည်းကရန်ကုန်မှာရှိရကျွန်တော်လူတွေနဲ့ကျွန်တော်စုစည်းပြီးလုပ်ခိုင်းရတယ်ကျွန်တော်ဒီနေ့မှပွဲကိုမြဝါးတင်နေဘူးကကျွန်တော်လုံးဝလာမစီစဉ်နိုင်ဘူးကနော်အဲ့တော့အဲ့လိုအလုပ်တွေနဲ့ရှုပ်နေတဲ့အတွက်အဲ့အလုပ်တွေထဲမှာပဲလုံးနဲ့ချလဲလိုက်နေရင်းနဲ့အဲတခြားစိတ်တွေဖြစ်ရောက်နိုင်ပါတယ်ခင်ဗျာလောက်ရှိပါလေတယောက်ကိုအာကျွန်တော်ထင်တာနှစ်လကျွန်တော်မှားနိုင်တယ်ခင်ဗျာလာရည်ရက်တည်းကဟုတ်ဟုတ်အဲ့လိုတစ်ခါတလေတော့လည်းရှိရပါဘူးနော်ဒါပေမဲ့လည်းပြန်လာအဲ့လိုအချို့ຢာရရဗျာလူပြောက်ကိုအရင်နှီးလိုက်လို့မရဘူးအဝေးမှာနေပြီးတော့နေရတာပဲပိုပြီးကောင်းပါတယ်တချို့လူသားတွေရာဒီတကူတယောက်နဲ့တယောက်ပေါင်းဖက်လို့မရဘူးလားနေတယောက်နဲ့အဝေးမှာနေကျွန်တော်ရန်သူတွေလည်းမဟုတ်ပါဘူးကျွန်တော်ခုနကပြောကျွန်တော်ကရန်သူလည်းမရှိဘူးကျွန်တော်မုန်းတီးနေရလူလည်းမရှိဘူးကျွန်တော်အဆင်ပြေအောင်နေတာပါတကယ်ကြီးတချင်းနေပါတော့တကယ်ကြီးအဖြစ်ဆက်တဲ့ရှိတကယ်ကြီးဖြစ်နေဆက်တော့တည်ရှိနေရဲ့အချိန်တွေမျိုးတော့မဟုတ်ပါဘူးခင်ဗျာကျွန်တော်နဲ့ဆက်သွယ်လို့မရှိပါဘူးကျွန်တော်လည်းမသိပါဘူးသူဗဒေဝစ်ကိုလုပ်ပြီးလားပဲခင်ဗျာဗဒေဝစ်ကိုလုပ်လားဗဒေဝစ်လည်းပြိတ္တတွေနဲ့မိတ်ဆွေတွေလုပ်ဖြစ်မှာနှစ်တိုင်းလို့